ဒီနေ့ဆက်လက်ပြီးတင်ဆက်ပေးခြင်းနဲ့သတင်းဆောင်ပါတစ်ပုဒ်ကတော့ AMH ရေးသားတဲ့အကျံဘတ်စစ်အာဏာရှင်စနစ်ကိုအမြင့်ပြတ်ရှင်းလင်းရမယ့်အချိန်ပဲဆိုတဲ့ဆောင်ပါတစ်ပုဒ်ပဲဖြစ်ပါတယ်။တိုင်းပြည်ရဲ့အညွန့်တလူလူတက်နေချိန်မှာအာဏာသိမ်းလိုက်တဲ့ဖက်စစ်စစ်တပ်ကိုစစ်တမ်းလျာပြန်ပို့ရမယ့်အစားလက်စာဒုံအမြင့်ပြတ်ရှင်းလင်းရမယ့်အချိန်မှာပဲ Blueberry Effect နိုင်ငံရေးသမားတွေမြိုင်ထမှုကြောင့်စစ်တပ်ကိုနိုင်ငံရေးတဲ့ဆွဲသွင်းတဲ့အကျိုးဆက်ကြောင့်စစ်တပ်ရဲ့အာဏာကြီးထွားလာပါတယ်စစ်တပ်ရဲ့လက်ထဲအာဏာရောက်သွားပြီးအာဏာရှင်စနစ်အုပ်ချုပ်မှုကိုခံရတာကြာလာတော့နိုင်ငံရေးပုံပြတ်ပြီးစစ်တပ်ရဲ့ဝါမျိုးချင်းခံရပြီးတော့တိုင်းပြည်ဟာစုပ်ပြတ်သွားခဲ့ပါလေစစ်တပ်ရဲ့အာဏာကိုသွားမထိဒါတောင်အခွင့်အရေးအနည်းငယ်ဆုံးရှုံးတာနဲ့အာဏာသိမ်းတတ်တဲ့အကြမ်းဖက်ဖက်စစ်တပ်ရဲ့တောက်ကျင့်ကိုရိုက်ချိုးနိုင်ဖို့ဂျန်စီတွေလက်နက်ကင်တော်လန်ရေးဆင်နွှဲတာဟာတစ်ပင်းပွိုင်ကိုရောက်နေပါပြီပြည်သူလူထုနဲ့ PDF တွေရဲ့သွေးချွေးနဲ့တိုက်ခဲ့တဲ့နှုတ်တော်လန်ရေးဟာ Hybrid Revolution ဖြစ်လာပြီးN game ကိုစနေပါပြီ။တော်လည်း3နှစ်3လပြည့်ချိန်မှာရန်သူရဲ့အားနည်းချက် weakness ကိုအမဲ့ချွေထိုးနှက်နိုင်တာကြောင့်အာနာသိန်းစစ်တရဲ့ဗန္နာရေးပိုင်းလူအင်အားပိုင်းနဲ့စီမံဆောင်ရွက်မှုပိုင်းတွေချွတ်ချုံကျလာပြီးတယောကြီးခိုင်းရတဲ့အဆင့်ကိုမြင်တွေ့နေရပါတယ်။ဂျင်းဒီပေါ့အာနာသိန်းစစ်တပ်ပြူကျမှာပါ။60နှစ်88ကလူကမ်ဘက်ပြန်လာနိုင်အောင်လေမင်းအွန်လိုင်းကအရေးချင်းမရှိတဲ့အကျန်းဖတ်စစ်ခေါင်းဆောင်ဖြစ်တော့တိုင်းပြည်ကိုအပီးတိုင်ပြာချဖို့ပဲကြိုးစားမှာပါခုပလုတ်ထားတာကိုအချိန်ဆွဲဆန့်ဖို့သာကြိုးစားနေပြီး Firet Battery Glow ကုန်ကြစရိတ်အလွန်များတဲ့စစ်ပွဲကိုမိုက်ယူရဲစွာတိုက်နေတာပါတော်လိုင်းသမားလက်ထဲအထူးသဖြင့် EAO လက်ထဲကျသွားတဲ့မြို့ကိုပြန်ပြီးထိန်ချုပ်နိုင်မှုဆိုတာမလွယ်တော့ပဲလက်ရှိထိန်းထားနိုင်တဲ့မြူကြီးတွေကသာ2024မှာအသေးအတန်ကာကွယ်နေရတဲ့အဆင့်ရောက်နေတာကိုမြင်တွေ့နေရပါတယ်အထူးသဖြင့်မြန်မာပြည်အနောက်ပိုင်းမြောက်ပိုင်းနဲ့အရှိတောင်ပိုင်းစစ်ပွဲတွေမှာအာဏာသိမ်းဖက်စစ်တပ်ဟာချိန်ချောက်မှုခံနေရပြီးတော့ Never Surrender ကနေ Ever Surrender အဆင့်ကိုရောက်လာပြီးဆိုတာမြင်တွေ့နေရပါတယ်တိုင်းဒေသနဲ့ကိုင်းအဖွဲ့ဒီမှာနိုင်ငံရေးစီရေးရတာမကဖရယ်ပြည်တော်စုအတွက်ခြေလန်းပြင်ထားတာတဘာရင်ကချင်လွတ်မြောက်ရေးတက်မတော် KIP NUG နဲ့မဟာမိတ်ဆက်ဆံရေးတည်ထောင်ထားတာဖြစ်ပါတယ်ကိုပိုင်လက်နက်ငယ်ဆက်ယုံရှိပြီးနွေဦးတော်လန်ကြီးပေါက်ဖွာလာချိန်မှာရောက်လာတဲ့ဂျန်စီတွေကိုစစ်တင်နှန်းပေးပြီးတော့ KPDF နာမည်နဲ့စစ်ရေးအတွေ့အကြုံရအောင်အထူးတိုက်ပွဲဝင်ပေးခဲ့ပါတယ်။၃နှစ်ကျော်ကြာမှလေ့ကျင့်သားပြည့်ဝတဲ့ COC ကောင်းတဲ့ KPDF ကိုမြင်တွေ့လာရပါတယ်။ကချင်လူမျိုးရေးတပ်တော် KIA ထိန်းချုပ်တဲ့ MCD 1အောက်မှာ PDF တွေ The Central Command and Coordination Committee C3C လို့ခေါ်တဲ့ဘူတအုပ်ချုပ်ရေးစနစ်အောက်မှာတွားတာဖြစ်ပြီးတော့ KIA ကဥဆောင်ပါတယ်။ကချင်လူမျိုးရေးတပ်တော် KIA အဖွဲ့ကြီးဖြစ်တာနဲ့အညီအထနှေးသလိုဖြစ်တယ်လို့ထင်ရပေမဲ့ Foundation ကိုအခြေခံအောင်တိဆောက်ပြီးစိတ်ချရအောင်ပြင်ဆင်ပြီးမှစစ်ကောင်စီတက်နဲ့ရင်ဆိုင်တိုက်ခိုက်ခဲ့ပါတယ်။တစင်းနဆက်ကွန်စစ်စင်ရေးမှာလက်စွမ်းပြခဲ့တဲ့ AA TNL ကိုစစ်ပညာသင်ပေးခဲ့တဲ့ဆရာသမားဖြစ်တယ်လို့2009မှာအိမ်ပြေးဖြစ်နေရတဲ့ MND ကိုလိုက်စားမှနေရာပေးပြီးအသစ်မွေးပေးခဲ့ပါတယ်။အကိုကြီးညီလေးဆက်ဆံရေးတိဆောက်ထားပြီးမြောက်ပိုင်းမဟာမိတ်ခုနှစ်ဖွဲ့မှာပါဝင်နေတဲ့ KIA ဟာ NCA ကိုတုံ့ပြန်ဖို့အတွက်ပြည်ထောင်စုညီနိုင်မှုဆိုင်ရာကော်မတီ FPNCC မှာ2019ဧပြီလပန်းဆမ်းမှာဆွေးနွေးပြီး WWSC ခေါင်းဆောင်အဖြစ်တာဝန်ယူပြီး KIA ကတွဲဘက်ခေါင်းဆောင်ဖြစ်တာဝန်ယူခဲ့ပါတယ်0307 operation စပြီးနှစ်လပြည့်
မေ9ရက်မှာ KIA စစ်ကောင်စီတပ်စခန်းအကြီးအသေး80နီးပါးကိုတိုက်ခိုက်သိမ်းပိုက်ထားနိုင်ခဲ့ပါတယ်။အဓိကလိုင်စာကနေကချင်မြောက်ပိုင်းအရင် KIA စုမှုထားတဲ့နယ်မြေတွေကိုပိုက်စိတ်တိုက်ထိုးစစ်ဆင်ခဲ့ပါတယ်။မလ9ရက်နေ့မှာစွန်ပရာဘုံကအခြေစိုက်တပ်စခန်းတွေနဲ့ဝိုင်းမော်မြို့နယ်အတွင်းကတပ်စခန်းတွေအတော်များများကို KIA နဲ့ပူးပေါင်းဓာတ်တွေသိမ်းယူနိုင်ခဲ့ပါတယ်။စွန်ပရာဘုံခလာရ46တက်ဆက်ခန်းကို KIA သိမ်းယူလိုက်ပြီးဝိုင်းမော်မြို့နယ်ဘက်ကအင်ခရန်စခန်းဂါဂန်စခန်းစမားငားချမ်းအပြင်နမဲကျော်ဂီဒွန်းစခန်းကိုပါသိမ်းယူနိုင်ခဲ့ပါတယ်။စွန်ပရာဘုံမြို့အခြေစိုက်ခလာရ46ဟာမြကြီးနားပူတာဝူလမ်းနဲ့စွန်ပရာဘုံမြို့နယ်ကိုအဓိကထိန်းချုပ်ထားတဲ့အရေးပါတဲ့စခန်းဖြစ်ပြီးတော့မလဇန်းကစပြီးနှစ်လကန်ကြောင်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။တရက်အတွင်း KIA ပူးပေါင်းဓာတ်တွေတက်စခန်း၁၁ခုကိုသိမ်းယူနိုင်တာဖြစ်ပါတယ်။ဂီဒုံစခန်းဆိုရင် KIA 2016ကစွန့်လွတ်ခဲ့ရတာဖြစ်ပါတယ်။ကချင်ပြည်နယ်မိုးပေါင်းမြို့နယ်အတွင်းစစ်ကောင်စီရဲ့တခုတည်းသာကြံရှိတော့တဲ့ခမရ43ခုကို KIA ကမေလ10ရက်မှာအပြင်းထန်ထိုးစစ်ဆင်နေကြောင်းသိရပါတယ်။စစ်ကောင်စီဘက်ကလေကြောင်းပစ်ကူလက်နက်ကြီးပစ်ကူများနဲ့အပြင်းထန်ပစ်ခတ်နေပြီး KIA ကစစ်ကောင်စီရဲ့တန်ကြပ်ကာကားတစီစစ်သုံးယင်၃စီးကိုမိရှုဖျက်ဆီးနိုင်ခဲ့ကြောင်းသိရပါတယ်။မိုးမောင်းမြို့ကို KIA ထိန်းချုပ်ထားပြီးခမရ43ခွန်အားမိုးမောင်းမြို့ပြင်မှာတည်ရှိပြီးမိုးမောင်းမြို့ကထွက်ပြေးသွားတဲ့စစ်ကောင်စီတပ်များခမရ43ခွန်မှာတွားပေါင်းပြီးတော့မကြာခင်တရင်ကောင်ကြားရပါလိမ့်မယ်။မေလ9ရက်နေ့ကကချင်ပြည်နယ်ဝိုင်းမော်မြို့နယ်ဗလမင်းထင်တံတားနားမှာရှိတဲ့စစ်ကောင်စီရဲ့မိုင်းနာစုပေါင်းဂိတ်ကို KIA ကဝင်ရောက်တိုက်ခိုက်ခဲ့ရာစစ်ကောင်စီ6ဦးသေပြီးအများပြားဒဏ်ရာရကြောင်းကချင်စီသတင်းမြင့်မြင့်ကသိရပါတယ်။မြောက်ပိုင်းတိုင်းစစ်ဌာနချုပ်မပခမစစ်ကူက30ရောက်လာပြီးတံတားထိတ်နှစ်ဖက်စလုံးကိုပိတ်ဆို့ထားကြောင်းသိရပါတယ်။တရားကို KIA မသိမ့်လိုက်နိုင်တော့လဲမိရှုဖျက်ဆီးထားခဲ့ပါလေစစ်ကောင်စီရဲ့လေကြောင်းပစ်ကူနဲ့ဒရုန်းမှ drop ဘုံချမှုကြောင့်နောက်ဆုတ်ပေးလိုက်ရတော့လဲမြောက်ပိုင်းတိုင်းစစ်ဌာနချုပ်မပခ KIA ရဲ့ချင်းချောက်မှုကိုခံရပြီးဖြစ်ပါလေစစ်ကောင်စီကဝိုင်းမော်ရှိတပတ်ချောင်းကူတရားကိုမေလ6ရက်နေ့ကမိုင်းခွဲဖျက်ဆီးခဲ့ပါလေ KIA တဲ့စစ်ကောင်စီဗန်နာရေးအတွက်တယန်ဇာတအသက်သွေးကြောဖြစ်တဲ့ဖားကန့်ဒေတာမှာထိုးစစ်ဆင်နေပြီးစစ်ရေးရချက်ချာကြတဲ့မြကြီးနာဝိုင်းမော်ဗမော်မြို့နယ်များကိုတိုက်ခိုက်နေပါတယ်ဗမော်ဟာစစ်ကောင်စီရဲ့ရေလမ်းကြောင်းဆက်သွယ်ရာအဓိကမြို့ဖြစ်တဲ့ပြင်ဆက်သွယ်ရေးထောက်ပံ့ရေးလမ်းကြောင်းအားထားရာဖြစ်ပါတယ်ဝိုင်းမော်ရှိအေယာရီမြေကူးတံတားဖြစ်တဲ့ဗလမင်းထင်တံတားကို KIA တိုက်ခိုက်ခြင်းဖြင့်မန္တလေးတိုင်းနဲ့ကချင်ပြည်နယ်ကိုဖျက်တောက်လိုက်ခြင်းဖြစ်ပါတယ်စစ်ကောင်စီရဲ့ရေးပါတဲ့အသက်သွေးကြောခြေလက်ကိုဖျက်တောက်ပြီးမှအသည်းနှလုံးကိုဝင်ထိုးဖို့ပြင်တာဖြစ်ပါတယ်နေဆက်ကုံတော်ရေးမျိုးဖြစ်တဲ့လွဲကျဲကိုတိမ့်ပိုက်ထားပြီးဗမော်မိုးမောက်မန်စီမျိုးများကိုလက်ဦးမှုယူထားပါတယ်မြမမြေပုံလဲပင်နေရာကိုL of C ယူထားကဘို့ပြုတ်ပြီးတော့မြောက်ပိုင်းစစ်ဌာနချုပ်ကိုထီထီဖြစ်အောင်တိုက်ကွက်ဖော်နေပါလေ။စကိုင်းတိုင်းထပ်ပိုင်းမြို့များကိုဦးတည်ဝင်ရောက်နေပြီး PDM များနဲ့ပူးပေါင်းပြီးစစ်ကောင်စီရဲ့အမာခံစခန်းများကိုဝင်ရောက်တိုက်ခိုက်နေပါလေ။ Jane for Mushu Leshi Azi Yanwan Lee Su လူမျိုးစု6စုရှိတဲ့ကချင်လူမျိုးများဟာအရင်ကလည်းဖိနှိပ်လာရင်တွန်းလှန်တတ်တဲ့လူမျိုးဖြစ်တာကိုဂွန်ယောင်ဂွန်စာစနစ်ဂွန်ချင်းဂွန်စာစနစ်ဂွန်လောင်တော်လန်ရီကိုကြည့်ရင်သိနိုင်ပါတယ်ပင်လုံစာချုပ်မှာပါဝင်လက်မှတ်ရေးထိုးခဲ့တဲ့ဦးလဗန်ဂရောင်တောင်ပူလိုင်းဘူဂျောင်ဆန်းရဲ့တောင်ပေါ်မြေပြန့်မခွဲကြပဲအတူတကွလွတ်လပ်ရေးရယူမဲ့သဘောထားကိုလက်ခံပြီးစီယုံလှောက်ရှားပေးတဲ့ဆမာဒူဝါဆင်ဝါနောင်းကဲ့သို့သောပုပ်ကူဂျော်များလည်းရှိပါတယ်မြေမြင့်သားများရဲ့နိုင်ငံရေးစနစ်
political system of Highlanders yet Ninja Jimshi Vetainda Alunema Mien Zong Ani Tama Shibare. Brisha Utote Chema Gachin Pine Kayaiwon Pite Mr. Haska Gachin Bada Leswechen Hamburg Gachin Language Ku Yitagebare. Nambri Kayaiwon Banek Kale Yewan Leswechengu English Badane Yipi Gebare. Dajo Gachinu Nanga Yi Seneca Now Dying a Dreco Yu Sa. Luamuare. Kiayu Kiaine Satuere Supi. Natown Nasanega Manali Lizema Pansi Gere. KBC Okata Dauta Clan Sansonlu Pokulu. Now Nangamiane Satue Shido Dugule. Pan. American Tamra on Trana Twisson Bure Dauta Clan Sansongu. Natown Naselli Epe Sakone Yema Pian Lo Baby Ma. Now Yema Pian Pangevale. Mela Konayega Sare. 03076 ye ha kachin lut myaw ye tat ma raw kya ye pu paw dat mya ye tai swan ye ko myin la ya bi ni byu ha ma byu ha bain ko a pyu bi yan du ye sat twe ye lan chaung thauk pan ye lan chaung ko phyat taw pi ma sat khan ko win dai par le kya ye ya squad dat kaung de lu kndf to ko lat twe kho de lu nya le pi par le Another second Sida Maga, Teo Nangamilian, Kiao Kiaigu, the Rit Taya Bido, the Cha, Lagong Oza Gamia, Kedu, a mate Pilu, Mayabo. Teo Sui Nechama, Kiao Kiaine, Nugido, Nangay Chilamiagu, Shomato, Yejim, Pipari. Piduluga, Nugi Suya, Guyo, Kiao Kiaiuva, the Kennet, Taukan, Tabari. Yamabi Peribekama, Teoha, Misa de Pet, Ye Motor Pet, Polesigu, Chin Tony Bido, Tute Cushion, Gazabwe, Zero Sam Gengu, Ama Pibau. Lessi New Dolan Ye, I say a Nashian Seneco, a mere Piet Dolan Ye, Senet Aliozoa, the Fata and Nine Yama Piemaba. Lessi and Itaya Anna, they sit the hat, the Pipi Pulene be. Toyota Sikong Sigu Baga Mapi Ke Busu Yin Nuyin Bak Tuju Sikong Yung Tin Pi Sibu Jong Yagu Piat Shin Pi Navy Pipali. Toyota Nene Lujin Diga Miaji Tado Lagong Oza Lamu Tare Mede Kin and Laukan Nangang Ni Pin Mien Luvare. Jelemo Yale Nye Ni Tamuda Pandi Tajimali. Lagong Oda Leshi and Ni Taya. NUG are suit a chow na maka. Kia ye suit a chow ma tano yaro maba. Kia yo kia ye ukata bojoji imban la. Kia ye si uzijo bojoji gon shao. Dudia bojoji gon mo. Dudia bojoji kong lanua ye chin yo. Kong zao mu bain. Kong mu piezo mare. Tanguya chisa chow filler bain. Awa yang tolan ye ma. Pidu lulubaka. Yakan Pigere, Philippine Bujoji, Ferrer Ramos Net, Kawaii Wonji, Henry Ligo Pimmy, Mibari. Time you go Anashin Sanina, Sala Chokayan, Tamra Farina Marcos, Siniane Lagoyen, Nyale Yo, Favian Bardogu, Sanchin P, Pidulurune, Pubonga, Piocha Nangebari. Todu Kia Isigong Zong Yama, Ramos Lopogumia, Trapo Labu. Yigan Migan, can you jet pine? Nanga yisen in a gonzo mu pine ma. Nays leve a single yaw navy pietau. Mean to it liabi piepare. Bidurue a cool gun don't sit. Mocha on yame.